Έγινε. Τσα. Αλλά. Κοϊ. Ακάμα την πιάμε, νο. ညီလေးကကိုပြန်တင်ပေးလို့ရတယ်မလားအရပါတင်ပါโอเคအဲ့တော့ဘယ်လိုလုပ်လဲတစ်ချက်လောက်ဘလို့တေးပေးတဲ့ပြင်ရှိအောင်လဲစော့ကြည့်လို့ရတယ်တေးပြင်ရှိအောင်လဲတော့ဆော်ရူယူအောင်ပြရတယ်အဲ့ဒါဘာလဲညလဲတကွတိုင်စော့ကြည့်စော့ကြည့်အောင်ညလဲတက်အောင်တင်ကြပါโอเคဘရိုโอเคအားလုံးမင်္ဂလာပါ PS Solution Channel ကနေကြိုးစားပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်ရဲ့ညလဲဆရာညီလေးတယောက်ဖိတ်ခေါ်ထားပါတယ်အဲ့တော့ဒီနေ့တော့ဘာလို့မလဲဆိုတော့ညလဲပြမှာပေါ့နော်โอเคအဲ့တော့ညီတော်ညီလေးရဲ့နာမည်လေးတွေတစ်ချက်လောက်မိတ်ဆက်ပေးပါဦးကျွန်တော်မျိုးဆွဲဆက်ပိုင်ဖြစ်ပါတယ်ခင်ဗျာ ညီလေးကညီလေးရဲ့ဝါသနာပါတော့ဟုတ်ကြာညီလေးရဲ့ဝါသနာပါတော့သူကျွန်တော်လည်းသူ့ကိုတည်တာကြာပြီပေါ့နော်အာသူကညီလေးလည်းပြတာအရန်တော်လေးပြတည်လားโอเคအဲ့တော့ညီလေးက Facebook page တွေပါလေရှိလားFacebook ပြီးတော့မရှိဘူးအော်official ကောက်တော့ရှိတယ်ဟော official ကောက်တော့ရှိတာလားဩ official ကောက်ဟိုသူ့ရဲ့ Facebook official account ကျွန်တော် description မှာချပေးထားပါမယ်ဘာပြီးဝင်ရကြပါကျွန်တော်စောကြည့်ကောင်းလေးဒါပေမဲ့ညီလေးတကွပြတဲ့ရင်စောကြည့
โอเคไอ้တော့ညီလေးကိုယူဒီနေ့ဗာပြကွက်ပြပါဖဲရနေပြမလေးဖဲရအလွဲ့အလွဲ့โอเคโอเคကြည့်ကြည့်မယ်ဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်ဖဲရိုရှိနော်ကိုဖဲရိုကဒါတာယံဖဲရိုပါရိုးတန်းကျောင်းဒီမှာတောဝေလေးကဖဲရိုလေးပါနော်အမှလုံထားတာမရှိပါဘူးโอเคအဲ့ကြောင့်ဒီကနေ့ပေါ့ဖဲရိုဖဲကြိုက်ရဆွထုတ်လိုက်နော်ချလိုက်ပြီးရင်ကိုကဒီဖဲရီတွေကအကိုနှစ်သက်ရပြဆင်းနေဖြစ်ပေါ်လာရင်ဖဲရီချက်ဒါဝင်အကိုကျဲနေရတစ်ချိန်ပဲနော်ကိုစိတ်ခံမှန်းဖြစ်ရတော့တယ်နေရာပေါ့โอเคတချို့လေအပင်ကေမပြကျွန်တော်မပြကျွန်တော်ဟိုဘက်လည်းနေနော်အလုံးဝမကြည့်ပါဘူးโอเคရပြီလားကိုโอเคရပြီဟုတ်ပြီကိုရပြီဆိုရင်ဒီဖက်မှတ်မိပါလားမှတ်မိတကယ်မှတ်ပါရဲ့နော်မှတ်ပြီပါဟုတ်ပြီဗျအဲ့ဆိုရင်ကျွန်တော်ကဖဲတော့ရအလဲရောထိုးတဲ့နော်အိုက်ကက်ဒီโอเคအလဲကြပါနော်အာကြပါနော်အလဲကြတာဖြစ်ဟုတ်ပြီအလဲကြောင့်ထိုးတဲ့တိုင်းပဲပြီးရင်တစ်ယောက်တီးလိုက်ကိုကဘော်တလာဖြစ်နိုင်လားမဖြစ်နိုင်ဖြစ်နိုင်တာဟုတ်ဟုတ်လားဟုတ်ပြီကြည့်မယ်ကကေဒီ6လေမဟုတ်ဘူး6 space မဟုတ်လားမဟုတ်မဟုတ်ဘူးနော်မဟုတ်ဘူးအော်ဒီကက်ပြကဲစစ်ခတ်စစ်ခတ်လေမဟုတ်မဟုတ်ပြောင်းလားမဟုတ်ဘူးကျွန်တော်တွားပြီကဲဟုတ်ပြအဲ့ဒါကနှစ်ချက်တော့ဟာပြလားအဲ့ဆိုရင်တော့သုံးချက်မြောက်ကက်ထက်လန်ကြည့်တိုင်းโอเคကဲရော့အမချက်ချက်ကောင်းလည်းမဟုတ်အဲ့ကောင်းလည်းမဟုတ်မဟုတ်ပြောင်းလားမဟုတ်ပြောင်းဟာအဲ့ဆိုရင်ကျွန်တော်သုံးချက်လန်ပြသုံးချက်လည်းမဟုတ်မှားနေတယ်ပေါ့သူအဲ့โอเคအဲ့တော့ကျွန်တဲ့ကက်ရအောင်ရမောက်ထားတယ်ဘာလို့ကျွန်တော်သုံးချက်လန်ပြဗျာသုံးချက်လမ်းရအကုတ်ကမဟုတ်ဘူး။ဂျန်ကတ်တွေကိုမောက်နော်ဟုတ်တယ်လက်ဖြောက်ချက်တည့်ရ။ Okay ဗျာကဲမမ်းမိုးလည်းဘာညာ။အားရပြအလန်တွေဖြစ်သွားပြီ။ Okay ကတ်တွေအကုန်လမ်းသွားပြီကွာ။ဟုတ်ပြီ။မကြည့်ပါကတ်တွေအကုန်လမ်းသွားပြီနော်။ကတ်တွေအကုန်လမ်းသွားပြီ။ဒါပေမဲ့ထူးဆန်းတာတစ်ခုကကတ်တကက်မောက်မောက်နေ။ဂျန်ကတ်တွေအကုန်လမ်းသွားပြီဗျာပလေးက။ Okay တကက်မောက်တကက်ကခုနကအကူဘာကတ်မိုက်လဲ။ကိုဆွဲရပါ Diamond 3 Diamond 3 Okay Diamond 3. ဟာရတကယ်ကြီးရော Diamond 3. Okay အဲ့အဲ့တော့ဘယ်လိုဖြစ်သွားတာအဲ့အဲ့ဒါကိုညီလေးကကိုယ်ကိုပြန်တင်ပေးလို့ရတယ်မလားဟာရတာပေါ့တင်းပါ Okay အဲ့တော့ဘယ်လိုလုပ်လဲတစ်ချက်လောက်ကြည့်ပြီးပြပါအဲဒီပြောက်ကွက်ကတော့အရင်တော့မခက်ပါဘူးပြပြရတာနော်လူတိုင်းပြတ်တတ်ပါလေပြောက်ကွက်ကိုတီးသွားရင်တော့ Okay ဒါပေမဲ့လှုပ်ဝက်ချက်တော့အလိုပေါ့တန်းလူမပြောဘူးလို့လူလာပါမှာဒါတော့ဒါရှော့မရှိ Okay အဲ့တော့မင်းလက်ဆရာမင်းလက်မပြခင်ပါဗျာဒီဖဲထုတ်ရှိမယ်ဆိုရင်ဒီဖဲတော့ကိုပဲနော်ဒီဖဲတော့ကိုဖဲချက်3ချက်လောက်ပေါ့နော်ဒီလိုဖဲထုတ်လိုက်ဆိုတာနဲ့တို့ပလက်နေဖြစ်မယ်ဒါဆိုရင်သူ့ရဲ့ background အမောက်ဒါဆိုရင်သူ့ရဲ့ပွင့်ဖဲပလက် Okay ပလက်အဲ့ရ3ချက်ယူလိုက်ယူလိုက်ရင်တို့ရေမောက်တင်ထားလိုက်ဒါဆိုရင်တို့လိုက်ရင်ပလက်ပလက်ဒီဘက်ကတို့ထားလို့မဆိုရင်အမောက်အမောက် Okay နော်အဲ့လိုမျိုးစပြမင်းနဲ့ဆရာကဲပြောက်ဆိုရင်ပိတ်သက်တယောက်ပေါ့အဲ့ရောအမောက်ဆိုအမောက်ကိုလို့ဖဲချက်ဆွဲလိုက်ပါဘူးပြောတော့တစ်ချက်ဆွဲလိုက်နေမယ်နော်ဟုတ်ပြီအဲ့ကတို့မှတ်ခိုင်းတာရလားမခိုင်းနိုင်အချိန်မှာမင်းဆရာဘာလို့ရမလဲဆိုတော့ဒီဖဲတော့ကိုနော်ဒီဖဲတော့ကိုတို့လေးလက်မှိုင်းတို့လဲလိုက်တယ်။အော်ပြောင်းပြန်လိုက်တာ။ Okay ။မောင်းနေမှာ။ Okay ။တို့လန်လိုက်တော့ပလက်လေးဖြစ်သွားတယ်။ဒါတမသုံးကက်ဖြစ်မယ်။ Okay ။အဲ့မှာသူ့အလဲထိုးတဲ့ကွာဆိုတော့အလဲသူ့ထိုးတဲ့မယ်။နော်။ထိုးတဲ့အခါကျရင်သုံးချက်အပေါ်မှာမောင်းနေပြီ။ Okay ။အဲ့ရင်တော့မင်းဆရာလန်ပြရယ်။ဘာညာဝါမားဝါကြီးဘာညာတို့လန်ပြမယ်။နှစ်ခေါက်ကြီးလန်ပြမယ်။နော်။ Okay ။သုံးခေါက်ကြီးတို့လန်ပြရင်ပေါ်သွားလိမ့်မယ်။ဟုတ်တယ်။အဲ့တော့မလန်ပြရတဲ့အကောင်။ Okay ။ဒါပေမဲ့ဒါပြင်ဒီနှစ်ချက်ကိုဒီမဟုတ်ဘူးနော်ဆိုပြန်တင်လိုက်မယ်ဆိုပြီးတော့ဒီကောင်လည်းနည်းနည်းထုတ်တာထုတ်ဝိုင်းဒီကောင်လည်းနည်းရှိတွန်းလိုက်ဆွဲထုတ်ရအောင်နော်ဆွဲထုတ်ပေါ်အောင်မလားအာ Okay ဆွဲမထုတ်နဲ့ဒါဆွဲမထုတ်နဲ့နော် bro ဒါတော့ထား Okay ဆွဲထုတ်လို့မရဘူးပြီးရင်ဒွေးနဲ့တွန်းလိုက်တယ်ပြီးတစ်ခွက်ရခါကျရင်ဒါဆိုအောက်ကမပေါ်တော့ဘူးအာသုံးကလုံးမှားသွားပြီသုံးကလုံးမှားပေါ်ကိုဘာညာတော့ performance တုံးပြီးတော့
ラナイチマパタディゴキュウワイモ。ブロー、アラ、オッケーオッケー。エロ、リアタガベマウニアボ。リアトゥツワイコナ、コナガガ、コナガベマウニア。アウナアラゴマピアゴアルワイ。オッケーギリ。エロ、ブロー、バレンジャレタゴダイン。ソジアウ、ジャレタウ、ティンジャワ。オッケー、ブロー。アナラタゴガジャロ、ペネベ、パピアボシーレ。ペネオ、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 ဒီကအပေါ်ဆုံးတင်ရမှာပေါ့ဟုတ်တင်နေပါโอเคတင်ွားတော့ပေါ်ဆုံးမှာเนาะပြီးတော့တော့ချိုးလိုက်မလားအခုဒီဒီဘက်ဆက်ဒီဘက်ဆက်ဘယ်ရပူချိုက်ဒီဘက်ဖေးဒီဘက်ဒီဘက်ချိုက်ပေါ့ဒီဘက်ချိုက်အခုပြီးတော့ချိုးလိုက်ဟုတ်လားโอเคเนาะပြီးတော့ထပ်ပြီးတော့ဖဲတွေကိုသူချက်ရောလိုက်မယ်ဟုတ်လားဟုတ်ပြီပေါ်လိုက်မယ်เนาะဟုတ်เนาะရောလိုက်ပြီအဲ့တော့အခုဖေးဘယ်နာတော့မှာကိုတင်ဒါမသိနိုင်မသိနိုင်ဟုတ်ကျွန်တော်ပြောတယ်ကျွန်တော်လည်းမသိတော့ဘာလို့အခုဖေးကျွန်တော်လည်းမကြည့်တာဘူးကျွန်တော်လည်းမကြည့်တာဘူးပြီးတော့မွေးတယ်ကျွန်တော်လည်းမသိတော့ဘူးကိုလည်းမသိတော့ဘူးဟုတ်လားအဲ့ကျွန်တော်ဒီအောက်ဆုံးကဖဲရီကိုကျွန်တော်တကယ်ချင်းချပါမယ်နော်ကျွန်တော်ကြိုက်နေမှာရက်လို့ပြောပြပါအောက်ဆုံးကဖဲရီကိုချပါပါမယ်အာရက်ရက်ရက်ယူမှာဒီကအဲဒီကယူမှာဟုတ်ပြီအဲ့ဆိုရင်ဒါကိုကြိုက်နေမှာရက်လို့ပြောတာနော်โอเคအဲ့တော့ဘာမှရက်လို့ပြောနေတာကျွန်တော်သိတာမသိမသိနိုင်ဘောတော့ဘလူးကလူတယောက်ဗျာသူသူကြိုက်နေမှာရက်လို့ပြောမယ်လေโอเคဒါပေမဲ့အခုခုနကဘာကတ်ဘူးဆွဲဂျူကာဂျူကာဟုတ်လားတေးကြလားကိုတေးကြตายอ่ะဟုတ်ပါเนาะဒီจองนี่ป่ะคณะตีป่ะจองจองจุกาน่ะอ่าโอเคป่ะจุกาโปรบลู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 หลุดอ่ะโอเคไอ้တော့ไอ้ปยากั่วก็จ้ะတော့บลูမျိုးหลุดเลยอ่าโอเคกูอ่าอะไรด้วยだแม้อ่ะกองเนเน่တော့ขัดมั้ยกันย่ะโอเคตัวตัวกูเปิดตักกูเนเน่เลี้ยงเสียอ่ะลูกอ๋อเนเน่เลี้ยงเสียลูกเลยป่ะเนาะเออเปิดตักกูปะมั้ยเลยပေးတော့ပြမယ်ဆိုရင်ဖဲတစ်ချက်ဆွဲကိုင်းပေးတော့နော်โอเคတစ်ချက်ဆွဲကိုင်းဆွဲကိုင်းတစ်ချက်ယူပါလေဟာတစ်ချက်ယူပါခါကျရင်မြက်လက်ဆရာလက်လက်စနေပြအဲ့ကတူယူပါလေနော်ယူပါသူမလိုက်မလိုက်ပြီဆိုရင်ဒီပေါ်တင်ကိုင်းရယ်သူတင်လိုက်ပါကိုဒီပေါ်တင်အဲတင်ယူပါခါကျရင်ကျွန်တော်ဟန်ဆောင်ဖယုံးနေဆိုရှိဟန်ဆောင်ဖယုံးဆိုဗျာသူ့ကောက်မယောဥမှန်တော့သူ့ကအပေါ်ဆုံးမှာရှိနေမှာဘလို့ယောယောသူ့ကမယောသူတို့ယောတယ်ဒီမှာတူဗျာတဝက်ချိုးလိုက်တယ်ပေးခိုင်းတကောင်ကတော့ထောက်တာလက်တန်းလေးနဲ့ဟာโอเคโอเคဟောလက်တန်းလေးထောက်တာလက်တန်းထောက်တာမယ်ထားပြည့်တဲ့သူကကဒီမှာပဲရှိဒီမှာရှိနော်အင်းအဲ့တော့ထောက်ထားတယ်ပြည့်ကရင်တပုံချိုးတယ်နှစ်ပုံချိုးတယ်သုံးပုံချိုးမှုနဲ့ဘာလို့လဲသူကအပေါ်ရောက်နေရပဲအင်းဟာကိနော်ပြည့်တဲ့ခါကျမှကိုယ့်ကိုအောက်ဆုံးထပ်ဖို့ရဲ့ဖဲကိုထပ်ပြီးတော့အဲ့တော့သူကကဘယ်ရောက်ပါဆိုအောက်ဆုံးရောက်ပါအင်းဟုတ်ပြီနော်ဟုတ်ပြီအောက်ဆုံးရောက်ပါတဲ့ခါကျရင်မင်းနဲ့ဆရာကဲမင်းချင်းရရဲ့လို့ပြောဆိုချင်မှာကျွန်တော်လက်ကိုသူတို့ကင်ပြီးတော့ဒူရီနေနဲ့နောက်တွန်းလိုက်โอเคဒီလက်ဖုံးကအုပ်နေတော့တွန်းတော့မမြင်ရအော်ဟုတ်ပါသူဆွတ်ထုတ်တကက်ချင်းဒီပါဒါစမ်းပြတာနော်ဟုတ်ပြီဆွတ်ထုတ်တော့ကြဲတယ်မှာရဲလို့ပြောတဲ့ခါကျရင်တခေါက်ပြန်တွန်းလိုက်ပြီးအကောင်တို့တင်လိုက်အဲ့တော့မသိရင်မသိရင်သူကြဲမှာရဲလို့ပြောတဲ့ပုံစံမျိုးအော်โอเคအဲ့တော့ဒီကောင်ကဒီခုနကောင်ကဒီကောင်ပဲပေါ့နော်โอเคโอเค bro โอเคအဲ့တော့လေးလာပါတင်ယူပါမှတ်သားပါနော်โอเคဒါတော့မြင်လဲပြပါတခြားပြကွာဘာဖဲမဟုတ်ပဲတခြားဘာများရှိအောင်ပဲတင်လိုက်အော်ရုပ်တရက်ပြာကိုတငယ်ချင်းနဲ့ပျော်ဝဲသားခိထွက်တာကိုဒါမှမဟုတ်ကိုယ့်ကိုမိသားစုနဲ့အိမ်မှာနေနေတာပေါ့ပေါ့ပါလေးပြာလို့ရတယ်မြင်လဲပေါ့နော်အော်တေးခွင်းရှိရတယ်ပြာလို့ရတယ်အဲ့ကွက်ကြတာဟုတ်လားတေးခွင်းရှိရတေးခွင်းရှိရတယ်ပြာလို့ရတယ်အဲ့ကွက်ကြတာအဲ့တော့ဘယ်လိုအကွက်လဲအချက်ပြက်ကွက်လေးဆိုတော့ကျွန်တော်ပါနော်တေးခွင်းနေထုတ်လိုက်မယ်ခဏလေးနော်တေးခွင်းရှိပါနော်ကိုနော်โอเคတေးခွင်းနေရှိပါရဲ့နော်တေးခွင်းနေအများကြီးပါနော်မကြီးပါအပြတ်မရှိပါဘူးနော်တခွင်းနဲ့တခွင်းကိုကျွန်တော်ပြတ်မယ်နော်ပြက်လုံးဝမရှိဘူးเนาะ။ဒီမှာ ქვენ ရောเนาะ။လုံးဝအပြက်အတောက်တွေဆက်ထားရင်မရှိဘူးเนาะ။ဟုတ်နော်ကွနော်။မရှိပါဘူးเนาะ။ဒါပြက်ဟုတ်နော်။တကွင်းကြီးပြက်။ Okay. အဲ့တော့ဒီ ქვენ လေးတွေမှာเนาะ။ပြက်လိုက်။ကိုကဒီတရားနေပြီးတော့အနီနဲ့အဝဗျာ။နှစ် ქვენ ယူပြီးကြိုက်နေတဲ့အယူလိုက်။ Okay. အနီနဲ့အစိတ်တွေကဖြစ်ပေါ်လာကြိုက်နေတဲ့အဝ။ဟုတ်ပြီ။ကျွန်တော်ကလည်းယူပြီ။ဒါကျွန်တော်ကရောမယူဘူး။ကိုပဲယူပြီ။ Okay. အနီနဲ့အဝ။ဟုတ်ပြီ။ပြီးကျွန်တော်ကင်လိုက်ကင်တော့ကိုဒီကွင်းလေးကိုတို့ကင်ပြလိုက်ပါတို့ကင်ပြမယ်အဲကင်ပြဝင်လက်ညိုးလေးမှာဆွတ်လိုက်ပါကိုဒီဘက်လက်ညိုးမှာဆွတ်ကောင်ဟုတ်အခုတန်တဲ့လက်ပေါ့နော်ပြုတ်တော့ကြာပြုတ်တော့ကြာဆွတ်လိုက်ရပြီးရကင်ရင်နောက်ရတကွင်းထပ်ကင်လိုက်ပါပြီးလက်သက်ချင်မှာဆွတ်လိုက်ပါအဲ့လိုမျိုးလေးနော်ဆွတ်ဝင်ဒါမှမဟုတ်ဆွဲဆက်ပြီ
နောက်တော့မှာကင်မရာရှိမှာစွတ်ဆန်းတယ်ဟုတ်တမူရတူဘူးလက်တွေတော့ကြောတွေကတ်ကောပြီးတော့နောက်တော့ပြောတယ်နောက်တော့ပြောတယ်တလက်တလက်အနောက်တော့နောက်တော့ပြောရလားโอเคမပြရဟလားတော်လို့ပြောရရင်တို့လေးကင်ကင်ဝိုင်း1 2လွတ်ချလိုက်တလူလေးကင်ဘလို့လို့ရမှာတော့ဒါပေမဲ့မင်းညီသွားတာလားကျွန်တော်ဆက်သွားတယ်လုံးဝဟာရအဲ့ဒါဘလို့လို့ဆက်သွားလို့ဘလို့မရဘူးလေဒါဟလားပြေးရမှာဒီဘက်လမ်းပြရရတယ်ခိုးဘက်လမ်းပြရရပြင်တို့ပဲဖတ်တယ်ဟာအပြင်းဖြစ်သွားပြီမဆက်ပြောပါဘူးဟာရအဲ့လားဘလို့တို့တေးပင်းတစ်ပင်းရှိအောင်လဲစော်ကြည့်လို့ရတယ်တေးပင်းရှိအောင်လဲလုံးဝစော်လို့ယူအောင်ပြရရတယ်အဲ့ဒါတော့လုံးဝဖြစ်စီ Okay အဲ့ကောင်ကြာဘလို့ပြတ်လောက်လိုက်လဲတစ်ချက်လားအဲ့ကြောင်တင်းမင်းမယ်နော်တော်ကြောင်အနီဒီကွင်းဟွာလူကွင်းအကိုလိုက်ကင်တယ်ကျွန်မလိုက်ကင်တယ်ကိုပေါ်ပူနားလေပါဟုတ်ကောအနီဒီကွင်းအဝါလည်းကွင်းပါလိုက်ကပေါ်တော့အယောင်တူနဲ့ခင်ဗျာကြည့်မလားပဲမသိရောပြီးထင်တယ်သူရောင်းတူကန်ကန်းတာဒီကန်ကန်းကကြာရင်မင်းလက်ဆရာစကားအယုံတဲ့အချိန်မှာဒီလက်မနှစ်ချောင်းဒီထိုးထလိုက်ဒီအောက်အဝါကွင်းနဲ့ဒီအဝါကွင်းနဲ့ထိုးထလိုက်ပြီးပေါ်လှန်တင်လိုက်တင်လိုက်ပြီးတော့ဝိုက်ရှာလိုက်ဝိုက်ရှာပြီးအလင်းတစ်ခုကဒီထဲဝင်လက်ကလေးတစ်ခုကဒီထဲဝင်ဝင်ကြည့်လိုက်ကိုဒီရလားအဲဝင်ဟုတ်တယ်ဝင်လိုက်ဒီထွက်လိုက်ဘာဖြစ်ကြည့်ရခါရင်ရောင်းဖြစ်နေမယ်ဟုတ်လားလောက်စီတာအသေးစီတာကိုဩဩရေရေโอเคနော်စီတာအဲစီတာဝိုင်းတို့ဖြီးရောဆက်မလို့ပေါ့နဲ့ဒီဘက်လောက်လွတ်လိုက်ဒီဘက်လောက်လက်ခလေးလွတ်လိုက်ဟာအေးဟာလားဟာဟုတ်တယ်ရရရနော်လက်ကကြောတိဒါအခုအမြန်နည်းနည်းအောင်မြင်မြင်ကြည့်ရမယ်နော်တင်လားဘာလို့ဆိုပိတ်သက်မြင်အောင်လीနော်โอเคအဲ့ဒိုထန်ပြောက်ကြီးရဒီဘက်တွေပါအကုန်နော်ဟာလားနော်ပြီးရခါကျရင်အဲ့လိုပဲပြန်ဖြိုးပြမယ်ဆိုတော့ဒီဘက်လက်ခလေးထွက်လွတ်လိုက်ဒါဒါပဲဒီဟာဟာလဲတယ်ကျဒါတေးပြီးနှစ်ပင်းရှိအောင်စကြည့်လို့ရပါတယ်။โอเคအဲ့တော့ကျွေးပြောင်းကျွေးပြောင်းပြလို့ရ။โอเคโอเค။ဘရိုအလေးစားပါရတော့ဒါကျွန်တော်ရဲ့ညီလေးညီလေးကဘယ်လိုခေါ်မလဲ။ဒါအရင်ကြီးတော့ပညာရှင်အဆင့်တော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ဝါသနာရငငယ်လေးကလေးကအရင်ဝါသနာပါခဲ့တဲ့မြန်လှက်ပြတာအရင်ဝါသနာပါတဲ့ညီလေးပေါ့နော်။အဲ့တော့ညီလေးကျေးဇူးအရင်တင်ပါတယ်ဒီကြောက်ွက်ကြီးပြပြီးတော့မှကိုယ့်ကိုကြည့်ရှုနေရဲ့ပရိသတ်တွေကိုလည်းသင်ပေးသွားရတော့အရင်ကျေးဇူးတင်ပါတယ်။โอเคအဲ့တော့ကျွန်တော်တို့အာဒီစီစဉ်လေးရတော့တလောက်ပါပဲတကယ်လို့ကျွန်တော်အဲ့လိုမျိုးမြင်လဲပြရဲပြွက်လေးတွေကိုသဘောကျကြိုက်နှစ်တက်ခဲ့တယ်ဆိုရင်ကျွန်တော်နောက်နေ့ဒီမှာ comment မှာရေးသွားပေးလိုက်ပါတကယ်လို့ကြိုက်တယ်ဆိုရင် part 1 part 2 part 3ကိုပေါ့နော် okay ကျွန်တော်တို့ဆက်လက်ပြီးတော့မှတင်ဆက်ပေးသွားပါမယ်အာဒီရညီလေးကိုလည်းအထူးကျေးဇူးတင်ပါတယ်အားလုံးကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ် bye bye